အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့မြန်မာပြည်အန်ထရီစမတ်ဖုန်းဈေးကွက်ထဲမှာအရန်ကိုရေပန်းစားရောင်းဝဆုံးဖြစ်နေတဲ့ Realme Note 50 လေးကိုကျွန်တော်တို့ဇက်ရဲ့ပုံစံတိုင်းအသေးစိတ်ဆန်းစပ်ပြီးတော့ review လုပ်ပေးထားပါတယ် Realme Note 50 လေးကို unboxing လုပ်ခဲ့အချိန်တုန်းကလည်းကျွန်တော်ပြောခဲ့တယ်ပေါ့၃သိန်းဆိုတဲ့ဈေးမှာ Randy နှစ်နှစ်ပါတဲ့အတွက်ကတော့ဘယ်လိုပဲပြောပြော secondary device အနေနဲ့သုံးမယ်ဆိုရင် ဝယ်သင့်တယ်ဆိုပြီးတော့ကျွန်တော်ပြောခဲ့တာရှိတယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့သူ့မှာပါဝင်တဲ့ USOC DC1 2ကိုလက်တွေ့ဆန်းသက်တဲ့နေရာမှာလေရတဲ့ daily drive စမ်းဆောင်ရည်တွေကအားရကျင်တဲ့စရာကောင်းတယ်ဂိမင်း performance ကလည်းမိုဘိုင်းလေးချမ်းလောက်ဆော့မယ်ဆိုရင်တော့မဆိုးဘူးဆိုတဲ့အနေထားမှာရှိတယ်ဆက်မပြောခင်မှာကျွန်တော်တို့ရဲ့ video တွေကရှိပါတယ်ကြော်ကြည့်လို့ရအောင်တိုင်းစတန်နေထည့်ပေးထားတယ်ပေါ့နော်အဲ့တော့ တိုင်းစတန်နေရာနေကြော်ကြည့်ရင်တော့ပိုမြင်မြင်ဆန်းဆန်းသိပါလိမ့်မယ်ကဲတော့ထားပါကျွန်တော်ရှေ့ဆက်လိုက်အောင်ပေါ့ big quality design အသားနာကတော့ထူထူးပြောစရာမရှိဘူးအန်ထရီစမတ်ဖုန်းထဲမှာတော်တော်ကိုစကရင်ကြီးရဲ့ဒစ်စပလေးကိုပါပြီးပါတဲ့ display ဟာ color accuracy ကောင်းပြီးတော့ကြည့်လို့အဆင်ပြေတယ် 720p resolution ကတော့အန်ထရီစမတ်ဖုန်းတွေမှာတွေ့နေကြ resolution ဖြစ်တဲ့အတွက်တော့ဒါကိုအပြည့်အနေနဲ့ကျွန်တော်ထည့်မပြောတော့ဘူးဘက်ထရီ 9000 mAh ကလည်းစမ်းသလောက်မှာတော်တော်ကြာကြာရှိရှိသုံးလို့ရတာကိုတွေ့ခဲ့ရတယ်တကယ်လို့ကျွန်တော်တို့ကဒီကောင်နဲ့ အထူးသဖြင့်ရ entry smartphone ဆိုတော့ video ကြည့်တာလောက်ပဲရှိမှာပေါ့နော် video ကြည့်မယ် stream ကြည့်မယ်ဟဲ့ ဆိုရင် 12:00 13:00 ဇက်တိုင်းလောက်လို့ကြည့်လို့ရနိုင်တယ်လို့ကျွန်တော်တို့ခံမှန်းလို့ရတယ်နောက်မှာ footage အသေးစိတ်ထည့်ပေးထားတယ်ဒါအတူချုပ်သိကျင်တဲ့သူမိုဘိုင်းလေးကျန်ဆိုရင်လည်းဒါ super A12 ပေါ့နော် frame rate က super graphic က A12 နဲ့စော်ကစားတဲ့နေရာမှာဆိုရင်ကျွန်တော်တို့ 4:00 လောက်ဆန်းတဲ့နေရာမှာ တော်တော်အလုပ်ဖြစ်တယ်ပေါ့ဗျာထစ်တာရေလို့မရှိသွားဘူးမိုဘိုင်း data နဲ့ဆန်းတဲ့အနေထားအသေးစိတ်ကတော့ footage မှာကြော်ပြီးကြည့်ရင်တွေ့လိမ့်မယ် ပြောချင်တာတော့ big quality အသားနာပိုင်း display speaker ကတော့အရင်အပြည့်ပြောစရာမရှိဘူးတော်တော်ဒီဈေးဝန်းကျင်မှာအဆင်ပြေပြီးတော့ screen ကြီးကြီးနဲ့သုံးရမယ်အနေထားရှိတယ်ပေါ့အဓိကကျွန်တော်တို့တကယ် 9000 mAh battery ကိုသူ့ရဲ့တန်းဝန် charging နဲ့အားသွင်းတဲ့အချိန်မှာတော့နည်းနည်းလေးစိတ်ဆင်းရဲစရာတစ်ခုတွေ့ရတယ်ပေါ့နော်မကောင်းတဲ့အချက်ပြောရရင် battery ကြာကြာခံသလို အားသွင်း တဲ့အချိန်မှာ special ပဲ အားသွင်းခဲ့ရပါတယ်ကျွန်တော်စက်တေးရာခိုင်နှုန်းအကျန်ကနေပြီးတော့အားသွင်းတာ2:42 လောက်သွင်းခဲ့ရတယ် အဲ့တော့နောက်မှာ footage ပါတယ်အသေးစိတ်ကြည့်လိုက်ပါအသေးစိတ်အနေနဲ့ကတော့17ရာခိုင်နှုန်းအချင်းအနေပြီးတော့အားသွင်းရတဲ့မိနစ်တွေအတိအကျကိုကျွန်တော်ဒီမှာ footage ဖြားထားတယ်ဘယ်နှနာကြီးကဘယ်လောက်ဘယ်နှနာကြီးလားဘယ်လောက်ဆိုရင်ပြောရင်ကိုကျွန်တော်မောနိုင်တဲ့အတွက်အဲ့ဒါကိုတော့မပြောတော့ဘူးဒီမှာကျွန်တော်စာတန်းနဲ့ဖော်ပြပေးထားတယ်ဒါ line လွင့်ထားတဲ့ဟာရော line လွင့်ထားပြီးကျွန်တော်52မိနစ်လောက်ထိုင်ဆောင်လိုက်ရတယ်ပေါ့ဗျာအဲ့တော့ ကျွန်တော်တော့ဒီကောင်ကိုအားသွင်းတာ17ရာခိုင်နှုန်းတန်းဝန်ချာခြင်းနဲ့အားသွင်းတာနှစ်နာရီလင့်42မိနစ်ကြာအောင်သွင်းခဲ့ရတယ်ဘလိုရောအဲ့လိုသွင်းခဲ့ရလားတစ်ချက်တော့ comment မှာပြောပေးပါဦးနောက်ထပ်ကကျွန်တော်တို့ daily drive တွေကိုအသေးစိတ်ဆန်းပေးခဲ့တယ်အဲ့လိုဆန်းတဲ့နေရာမှာတော့သူ့မှာပါဝင်တဲ့9000 mAh battery ကြီးကတော်တော်အားခံတာကိုတွေ့ရပြီးပုံမှန်တိုင်းပဲကျွန်တော်တို့က brightness က1W mobile data နဲ့ပဲအားလုံးကိုကျွန်တော်တို့စမ်းပြီးခဲ့တာဖြစ်ပါတယ်ပထမဆုံး daily drive application တွေဖြစ်တဲ့ YouTube video ကိုစမ်းတဲ့နေရာမှာကျွန်တော်က 100% အပြည့်ရနေပြီးတော့စမ်းနေပေါ့နော်ဘက်ထရီကိုသူက YouTube video မှာတော့ပုံမှန်တိုင်းပဲ 1080p resolution နဲ့ပဲ allow လုပ်တယ် refresh rate က 16Hz နဲ့ပြပြီးတယ် 100% အကျင်ကနေပြီးတော့စမ်းတာကျွန်တော်တနာရီနဲ့10မိနစ်လောက်မှာသွားကြည့်မိတဲ့အချိန်မှာ 92% ပဲရောတာဆိုတော့သူက 8% ပေါ့နော်8%လောက်ပဲဘက်ထရီစားတာကိုတွေ့ရပြီး SOC ရဲ့ heat ကလည်း 37 degree Celsius ပဲအပူတက်ခဲ့တာကိုတွေ့ခဲ့ရပါတယ်နောက်ထပ် Telegram ကိုဆက်ဆန်းနေပုံမှန်တိုင်းပဲ 1080p resolution video တွေကိုကြည့်တဲ့အခါမှာ 16Hz refresh rate နဲ့အလုပ်လုပ်ပြီးတယ်ဘက်ထရီကတော့ပုံမှန် 92% အကျန်ကနေပြီးတော့ကျွန်တော်တို့ကြည့်လိုက်တာတနာပြီးတဲ့အချိန်မှာ 85 ရာခိုင်နှုန်းပဲကျန်တာဆိုတော့ 900 ရာခိုင်နှုန်းလောက်ဘက်ထရီစားတာကိုတွေ့ရတယ်ဒွဲနာနိုမီတာ SOC ပါတဲ့ဖုန်းတွေအနေနဲ့တော့ဒါလောက်ဝန်းကျင်ရတော့ပုံမှန်ပဲ SOC heat ကလည်း 38 degree Celsius လောက်ထိပဲတက်တာတွေ့ခဲ့ရပါတယ်နောက်ထပ် TikTok တနာရီဆက်ကြည့်ပါတယ် 16Hz နဲ့ refresh rate ကအလုပ်လုပ်တာကိုတွေ့ရတယ်ဘက်ထရီ 85 ရာခိုင်နှုန်းကနေပြီးတော့ TikTok ကိုကြည့်တာတနာရီပြည့်တဲ့အချိန်မှာ 89 ရာခိုင်နှုန်းကျန်တယ်အဲ့တော့ဘက်ထရီက average 8% လောက်စားတယ်လို့ပြောလို့ရပါတယ် SOC ရဲ့ heat ကတော့ TikTok မှာကျွန်တော်တို့ 40 degree Celsius လောက်ထိတက်တာကိုတွေ့ခဲ့ရပါတယ် နောက်ထပ်ကတော့ကျွန်တော်တို့ဟို stream service နောက်ထပ်တစ်ခုဖြစ်တဲ့ Netflix 1 hour ဆက်ကြည့်တယ်ပေါ့နော် 9 ဆက်ကြည့်ရဲ့အချိန်မှာ 1080p video တွေကို 16Hz နဲ့အလုပ်လုပ်တယ် battery 89 ရာခိုင်နှုန်းအကျန်နေပြီးတော့တနာရီကြီးလိုက်တဲ့အချိန်မှာ 80 ရာခိုင်နှုန်းပဲကျန်တာကိုတွေ့ရဆိုတော့ 7% battery စားပါတယ် SOC heat ကတော့ 40 degree Celsius လောက်ထိပဲတက်တာကို
တွေ့ခဲ့ရတယ်ပေါ့အဲ့လိုကျွန်တော်တို့ string service 4နာရီကြည့်ပြီးတဲ့အချိန်မှာဘက်ထရီက30ရာခိုင်နှုန်းလောက်ပဲစားတာဆိုတော့တဘောကြာကောင်းတယ်ပေါ့အတိအကျဆိုရင်ကျွန်တော်4နာရီနဲ့10မိနစ်ပေါ့နော်ဒါ Netflix ကြည့်ပြနောက်ထပ်ကတော့ကျွန်တော်တို့ DSOC T712 ကတော့ဟို HD video ပဲကြည့်လို့ရတယ်ဆိုတော့ HD video rendering တနာရီလောက်တယ်ပေါ့နော်အဲ့တော့ HD video rendering တနာရီကြည့်တဲ့အချိန်မှာလည်းဒီ battery 90ရာခိုင်နှုန်းကျန်နေပြီးတော့ကြည့်တာ63ရာခိုင်နှုန်းကျန်တာဆိုတော့ 7% ပဲ battery စားတာတွေ့ရပြီ SOC ရဲ့အပူချိန်ဟာ 40 degree Celsius အထိပဲပူတာကိုတွေ့ခဲ့ရတယ်ဆိုတော့ကျွန်တော်တို့ကဒီဖုန်းပေါ်မှာ string service တွေကြည့်ဖို့အတွက် 1080p resolution နဲ့ဆိုရင်900ရာခိုင်နှုန်း battery ပဲကုန်တာဆိုတော့ average 12နာရီလောက်ထိဒီ string service တွေ video တွေကိုကြည့်လို့ရတယ်လို့သတ်မှတ်လို့ရပါတယ်နောက်ထပ်ကျွန်တော်တို့ Facebook ကိုထပ်သုံးပါတယ် Facebook မှာတော့ तू ကတခုကောင်းတာကတော့ video တွေကြည့်တဲ့အချိန်ဆိုရင်တော့ 16 hertz နဲ့အလုပ်လုပ်တယ် new feed ကိုပို့တဲ့အချိန်မှာတော့ 90 hertz နဲ့အလုပ်လုပ်တာကိုကျွန်တော်တို့တွေ့ရတယ်ဒါကတော့ကောင်းတဲ့အချက်ပါ Facebook ကိုသုံးတဲ့အချိန်မှာလည်းကျွန်တော်တနာရီဝင်းကျင်63ရာခိုင်နှုန်း battery ကျန်နေသုံးတာ51ရာခိုင်နှုန်းပဲကျန်တာဆိုတော့ Facebook သုံးတဲ့အချိန်မှာတော့ battery က72ရာခိုင်နှုန်းစားပြီး SOC ရဲ့ heat ကလည်း40 degree Celsius အထိတက်တာကိုတော့တွေ့ခဲ့ရပါတယ်နောက်ထပ်ကတော့ဒီဖုန်းတစ်ခုလုံးကိုစမ်းသပ်တဲ့နေရာမှာပို့ပြီးတော့ဟို SOC အလုပ်လုပ်ရတယ်ကင်မရာတွေအလုပ်လုပ်ရတယ်အဓိကအလုပ်လုပ်ရတယ် Facebook Messenger ကိုစမ်းသပ်တဲ့နေရာမှာလည်းဒါ 16 hertz နဲ့အလုပ်လုပ်တယ်ကျွန်တော်တနာရီလောက်စမ်းတဲ့နေရာမှာသူ့ battery စားတဲ့နှုန်းက51ရာခိုင်နှုန်းကစဆန်းတာပေါ့နော်51ရာခိုင်နှုန်းကနေပြီးတော့တနာရီစမ်းတဲ့အချိန်မှာ39ရာခိုင်နှုန်းကျန်တာဆိုတော့ battery အနေနဲ့14ရာခိုင်နှုန်းလောက်ပဲစားတာဆိုတော့ပုံမှန်အနေထားမှာပဲရှိတယ်အရင်ကြီးမစားဘူး SOC ရဲ့ heat ကလည်း 47 degree Celsius လောက်ပဲတက်တာဆိုတော့အရင်ကြီးပူတော့ပူတယ်ပေါ့အရင်ပူတယ်ထဲမှာထည့်စရာတော့မလိုပါဘူးအဲ့တော့အဲ့ဒါကြီးဆန်းပြီးတော့ကျွန်တော်ကနောက်ထပ် battery ကကျန်သေးတာက39ရာခိုင်နှုန်းတော့ကျန်သေးတာဗျာဒီဟာကြီးဆန်းပြီး9နာရီလောက်မှကျန်သေးတော့ကျွန်တော်ကနောက်ထပ်ဗာထက်ဆန်းလိုက်တုံးဆိုတော့ဒီ HD video ပဲနောက်ထပ်3နာရီစတိုက်လောက်ကြီးလိုက်ပါတယ်3နာရီပြည့်တဲ့အချိန်မှာbattery ကကျွန်တော်တို့15ရာခိုင်နှုန်းပဲကျန်တဲ့အထိကျွန်တော်တို့ကဆန်းခဲ့တယ်အဲ့တော့ average အနေနဲ့ပြောရရင် तू ကဘယ်လိုပဲပြောပြော string service တွေအတွက် 7% ပဲစားတယ်ဆိုတာအတိအကျသိခဲ့ရပါတယ်ဒါတော့ဆိုရင်တော့ string service တွေသုံးမယ် video တွေကြည့်မယ်သချင်းတွေနားထောင်မယ်ဟေးဆိုရင် daily drive ကိုသုံးတဲ့အခါမှာကုန်မဲ့ battery အနေထားကိုသိပြီလို့မျှော်လင့်တယ်ဒီဖုန်းကိုသုံးမဲ့သူတွေအတွက်ကလည်း 4K video rendering ဘာညာတော့အဆင်ပြေနိုင်မှာမဟုတ်ဘူးနောက်တစ်ခုကအော်ကျွန်တော်တို့ Zoom meeting ထိုင်တာတို့ Facebook video messenger ပြောတာတို့အနေထားတစ်ခုမှာရှိမှာကျွန်တော်ပြခဲ့တိုင်း14ရာခိုင်နှုန်းဝင်ကျင်တော့အားကုန်မဲ့အနေထားမှာတော့ရှိပါတယ်အဲ့တော့ daily drive သုံးမယ်ဆိုရင် okay တယ် Corecora ကတော့ဒီကောင်ဒီအတန်ဖန်းနေသည်လို့ on မယ်ပေါ့နော် Core recording software တက်တက်ရှာထည့်တယ်မထည့်ရင်တော့သူ original ပါတဲ့ဟာနဲ့ဆိုရင်တော့အတန်ဖန်းနေသည်လို့ on မယ်အနေထားမှာရှိပါတယ်လက်ရှိသုံးနေတဲ့သူတွေနဲ့အားသွင်းတဲ့နေရာမှာကျွန်တော်ပြောသလောက်2နာရီကျော်ကြာလာတစ်ချက်ပြောပြီးခဲ့အောင်เนาะဘာလို့ဆိုတော့ကျွန်တော်ဆန်းတဲ့အလုံးမှာတော့တကယ်ကို2နာရီကျော်ကြီးတွင်းရတာကြီးကသဘောကျစင်စရာမကောင်းတဲ့အထွက်ဖြစ်ပါလေနောက်ထပ်ကဟို Facebook မှာ new feed ကိုဆွဲရင် 90 hertz နဲ့ပြတာလေသူ့ရဲ့အားသာတဲ့အချက်လို့ပြောလို့ရပါတယ်အဲ့ဒါပြီးတော့ကျွန်တော်တို့ performance buying ပေါ့เนาะ performance buying နဲ့ပတ်သက်ပြီး T712 ရဲ့ daily drive အနေထားတော့ဘယ်လိုပဲပြောပြောဒီကျွန်တော်တို့entry smartphone ဈေးကွက်ထဲမှာထွက်ထားတဲ့ G36 တို့ T6 ကို6တို့တော့နည်းနည်းလေးပိုကောင်းတဲ့အနေထားမှာရှိခဲ့3သိန်းနဲ့ရမယ်ဆိုရင်ဒီကောင်ကတန်နေအခြား gaming ဆော့ကစားရဲ့နေရာမှာ PUBG ပေါ့နော် PUBG ကိုပြောရရင် PUBG မှာဒီမှာကျွန်တော်တို့ footage မထည့်ပေးဘူးဆိုတာတဲ့ဟို PUBG ကိုကျွန်တော်တို့စမ်းကြည့်ရဲတနားရီလောက်စမ်းတဲ့နေရာမှာ battery က19ရာခိုင်နှုန်းလောက်စားတာတွေ့ရပြီအဓိကမကောင်းတဲ့အချက်ကလုံးဝ gyro ကြီးကစုပ်ပြတ်တန်နေပါတယ်gyro လုံးဝအဆင်မပြေတဲ့အတွက်ဒီကောင်ဒီ PUBG ကိုအပြင်းပြဆော့မယ်ပျော်သလိုဆော့မယ်ဆိုရင်တော့ PUBG ဆော့ဖို့အတွက်ဒီကောင်ဒီစမ်းပြီးတော့ရွေးချယ်တဲ့ဖုန်းတစ်ခုမဟုတ်ဘူးမိုဘိုင်းလေးကျန်ကတော့ဖိုက်တယ်မိုဘိုင်းလေးကျန်ကိုကျွန်တော်တို့6နာရီစတိုက်ဆော့တဲ့ footage နောက်မှာထည့်ပေးထားတယ်အဲ့လိုဆော့တဲ့နေရာမှာ graphic က A12 frame rate က super နဲ့ရတယ်6နာရီလုံးမှာပထမ2နာရီပူတယ်နောက်2နာရီမှာတော့အပူကျသွားတယ်ကျွန်တော်ကအားကို90ရာခိုင်နှုန်းလောက်ပြည့်အောင်အားသွင်းတယ်ပြီးရင်အကောက်ဝင်တာထွက်တာပါညာနဲ့ဖုန်းကနည်းနည်းပူနေတာကြောင့်လည်းပထမ2နာရီပူတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဒါပေမဲ့ဘယ်လိုပဲအဲ့လိုပူတယ်မပူတယ်အသာထားကျွန်တော်တို့ 5mm battery sign နဲ့ movement တွေမှာကြည့်ကြည့်ပေါ့နော် footage မှာကြည့်လိုက်ထစ်သွားတာလက်သွားတာမရှိဘူးအားလုံးကို mobile data နဲ့ပဲ scan နဲ့ reset တွေပဲ footage တွေပဲထည့်ပေးထားတယ်အဲ့တော့အသေးစိတ်ကြည့်လိုက်ပေါ့graphic က A12 frame rate က super နဲ့ထားပြီးကျွန်တော်တို့၄နာရီလောက်ဆန်းခဲ့တယ် battery က 15% ဝန်းကျင်လောက်စားတာကိုတွေ့ရတယ်ပထမ၃နာရီအတွင်းမှာတော့ဖုန်းကဒီ SOC နဲ့တိုင်းတဲ့ပူချိန်မှာ 49 degree Celsius လောက်ပေါ့နော်အစိမ်းလေးကိုကြည့်လိုက်ပေါ့အဲ့လောက်ပြတယ်
battery 15000 kain nume sa de backup ba ne nok ga ba apu chain ni ya prathama 2 nai ma totot pu le lu pyo lu ya de bon no ba lo do shin myet na pyin ya 41 nok ga 42 law thi apu song ni ya camera phan na ga alaw thi tet de dai me thu san na ta khu ga di super ultra ma be smooth phi phi song lu ya da ho chano twi ya de battery sai ne movement totot mya mya le the tha de bo the twa da let twa da ma shi u da a long di mobile data ne chano lu san tha de result ti phit par de အသေးစိတ် တစ်ခု ချင်းဒီ အပူ ချင်း ရှေး နောက် တိုင်း တာ နောက် ဘက် ကာဘာ ချမ်း တိုင်း တာ နောက် ကင်မရာ ဖန် တာ ပူတက်တဲ့ တဲ့ နေရာ တိုင်း တွေ ဟာ အားလုံး ကျွန်တော် footage ကို 3 မိနစ် ကျော် လောက် ထည့် ထား တယ် ကြည့်ကြည့် လိုက် ပါ ဟို အသေးစိတ် အနေနဲ့ ဆိုရင် ဒီလောက် ဆိုရင် ဒီ ကောင် နဲ့ mobile legend ဆော့ ရင် တော့ အဆင် ပြေမယ် လို့ ထင် တယ် ပေါ့ နော် battery sign နဲ့ အနေ ထား တွေ မှာ လုံးဝ မ တစ် ခဲ့ ဘူး အဲ့ဒါ တော့ သဘော ကျ စရာ ကောင်း တယ် အဲ့တော့ 3 နာရီ မြောက် ရောက် သွား ရင် ကြည့် လိုက် ပေါ့ နော် 3 နာရီ မြောက် တိုင်း တွေ အချိန် ရ စာ ပြီး တော့ အပူ က ကျ သွား တယ် SOC နဲ့ တိုင်း တွေ ပူ ချိန် မှာ ဆိုရင် 46 45 လောက် ပဲ ပွား တယ် ဒီ ရှင်း ပြနေ ပြင် နောက် ပြနေ ပြင် ပူ ချိန် ရ လဲ 30 ကျော် ပဲ ရှိ ရ တယ် ကင်မရာ ဘန် နား ဆိုရင် 41 ဝင် ချင် ဆို တော့ ကျ လာ ရင် တော့ ပူ ချိန် ရ သွား တာ ဟို တွေ့ ရ ပါ တယ် တကယ် လို့ ကို တိုင် ဆော့ နေ ရင် လဲ ဒီ လို ပဲ လား ဆို တာ comment မှာ လဲ မှတ် ချက် ပေး သွား ပေး ပါ အောင် footage ကို set ပြီး တော့ ကြည့် လိုက် ပါ ခင်ဗျာ Initiate retreat. Hello, ကျွန်တော်တို့ မြင်ခဲ့ တဲ့ အတိုင်း ပေါ့ နော် ဒီ လို အခြေအနေ လက်ခံနိုင်ရင် mobile legend ကို solve လုပ်ရတယ် တကယ် လို့ ကို က battery စားတာကို detect တက်တာ ခြင်း နဲ့ အပူ မခံ ခြင်း မူ 15 ရာခိုင် နှုန်း လောက် မ စား ခြင်း မူ ဟေး ဆို ရင် တော့ ကျွန်တော်တို့ က မ လုပ် လို့ ရအောင် ဆို တော့ graphic လေး ကို နည်း နည်း short short မယ် ဟေး ဆို ရင် တော့ detect battery စား တက်တာ ပြီး တော့ အပူ ပို တက်တာ မယ် လို့ ပြော လို့ ရ ပါ တယ် အဲ့တော့ mobile legend solve မဲ့ သူ တို့ က တော့ တော်တော် အဆင် ပြေပြေ နဲ့ solve လုပ် ရ ခဲ့ တာ ဟို တွေ့ ခဲ့ ရ ပါ တယ် evo ဘော ကတော့ ကျွန်တော် က t16 မှာ စမ်း ဘူး တယ် t12 မှာ တော့ မ စမ်း တော့ ဘူး ဘာပေမဲ့ evo ဘော ကို ပြော လို့ ရ တာ တေး ကြ တယ် t16 မှာ တောင် ဒီ ကောင် က graphic shot ဆော့ မှာ smooth ဖြစ် ဖြစ် solve လုပ် ရ တာ ပေါ့ เนาะ အဲ့တော့ evo ဘော သမား တွေ အနေနဲ့ လဲ တခါ တလေ အပြင်း ပြေ graphic shot ဆော့ နိုင် ရင် တော့ ဒီ ဖုန်း ကို ဝယ် ပြီး တော့ သုံး လို့ ရ တယ် ဒါပေမဲ့ အဲ့လို ပေါ့ เนาะ evo ဘော graphic အမြင် နဲ့ ဆော့ ခြင်း ရင် တော့ ဒီ ဖုန်း ဒီ လက် ဆောင် ရ မယ် အနေထား မှာ ရှိ တယ် အဲ့တော့ camera ဘိုင်း ပေါ့ เนาะ camera ဘိုင်း နဲ့ ပတ်သက် ပြီး ကျွန်တော်တို့ က entry smartphone camera တွေကို ပြော ရ ရင် အရင် ကောင်း တယ် မ ကောင်း ဘူး တို့ က ပြော လို့ က မ ရ ဘူး လေ ဗျာ entry secret ဒါပေမဲ့ ဒီ ဖုန်း မှာ သဘော ကျ စရာ တစ် ချက် ရှိ တာက portrait တွေ ရိုက် တဲ့ အနေထား မှာ ထွက် လာ တဲ့ သူ့ ရဲ့ image processing နဲ့ တော် တော် လှ တဲ့ ပုံရိပ် တွေကို ရ တယ် ဒါပေမဲ့ face ရ ရ ပါမယ် သူ က portrait ပုံ ရိုက် တယ် ဟေး ဆို ရင် ကျွန်တော်တို့ က အရင် ဆုံး ချိန် လိုက် ပေါ့ เนาะ ချိန် ပြီး တော့ focus ပြတ် ပြီး ဆို တော့ မှ အဲ့ဒီ processing time က 2 second 3 second လောက် ငင်ငင် လေး ကင်ပြီး စောင့် ပြီး စောင့် ရတယ် ပေါ့ နော် စောင့် ပြီး processing ပြီး ရင် ထွက် လာ တဲ့ ပုံ တွေက ဘာပဲ ပြော အဆင် ပြေ တဲ့ ပုံ ကြီး ကို ရ တယ် ဒီ ဈေးတန်း က ဖုန်း တွေ မှာ တိတ် သဘော မ ချ တာ တော့ selfie camera ပုံ ထွက် က တော့ အရင် ကြီး လှ တဲ့ အနေထား မှာ မ ရှိ ဘူး ဘာပဲ ပြော every ပြန် ချုပ် ကြည့် ရင် တော့ ကျွန်တော် ဒီ entry smartphone ဒီ ဈေးတန်း မှာ တော့ သူ့ ပါ တဲ့ camera တွေ က စိတ် ရှိရှိ လေး နဲ့ ရ ရင် တော့ အလုပ် ဖြစ် အောင် ရိုက် လို့ ရ တဲ့ camera တွေ မှာ တော့ ထည့် မဟိ ဆို ရင် ထည့်လို့ ရ ပါတယ် အနေထား အနေနဲ့ ကတော့ daily drive 3 မဲ့ user တွေ အတွက် note 50 ဒီ လုံးဝ perfect mobile legend မှာ အပိုဆောင် ပြီး တော့ အဆင်ပြေပြေ solve လို့ ရ တဲ့ အနေထား မှာ
ရှိရဆိုတာတော့အားလုံးရှိမှတွေးခဲ့ပြီးသားလို့ပြောရပါမယ်အဲကော်ရကော်ရင်းသုံးမဲ့သူတွေကတော့အတန်ဖန်နေပါသည် online နဲ့အဲ့ဒီအတွက်ကတော့နည်းနည်းစဉ်းစားပေါ့ဗျာ Google Survey okay တယ်ပါဝင်တဲ့ display ဒီတော်တော်ဒီဈေးဝင်ကျင်မှာကြည့်လို့ကောင်းတယ်ဆိုတဲ့အထဲမှာထည့်လို့ရတယ် speaker ကတော့တစ်လုံးနဲ့ပါတယ်အဲ့ဒီ speaker ပါတဲ့တစ်လုံးဟာလေလုံလောက်တဲ့အသွန်ထက်တော့ရှိတယ် dual speaker တွေလောက်တော့မကောင်းပေါ့ဗျာနောက်တစ်ခုအနေနဲ့က battery 5000 mAh ကကျွန်တော်တို့ပြောခဲ့သလောက် battery ခံပြီးတော့ mobile legend ဆော့မဲ့ဟိဆိုရင်တော့ average အနေနဲ့9နာရီစက်တိုင်လောက်ဒီပုံမှာဆော့လို့ရတယ်။ဘာလို့ဆို mobile legend 10နာရီ15ရာခိုင်နှုန်းပဲကုန်တာဖြစ်လို့အားသွင်းရင်တော့ကြာပါတယ်။အဲ့ဒီ2နာရီကျော်လောက်ကြာတဲ့ကိစ္စကြီးကတော့နည်းနည်းထည့်စင်ရမ်းသာမယ်အထင်မှရှိပါတယ်။ဒါပေမဲ့ဗျာဟိုဖုန်းတစ်လုံးကိုရေရှည်ကိုင်းနေတဲ့ဆိုတဲ့နေရာမှာဒီကောင်ကြီးကုမ္ပဏီကအာမခံနှစ်နှစ်ပေးထားတာချမ်းကြီးတွက်မဲ့ဟိဆိုရင်တော့တစ်နှစ်ကိုတသိန်းခွဲနဲ့ဒီဖုန်းကိုကင်ရမယ်ပေါ့ဗျာ။ဘာလို့ဆိုတော့နှစ်နှစ်အာမခံပါတာဆိုတော့အဲ့တော့အာမခံပါတဲ့ဖုန်းကိုဝယ်ပြီးရင်လည်းတခုဒီနေရာမှာမန်ရှင်းခေါ်ပြီးပြောချင်တာကအဲ့လိုပြက်ပြီးဟိဆိုရင်လည်းကိုကနှစ်နှစ်အာမခံပါတဲ့အတွက်နီးစက်ရာ service ဆိုင်မှာမပြဘဲနဲ့ကိုဝယ်ထားတဲ့ဖုန်းဆိုင်မှာရှိတဲ့ Realme counter မှာကုမ္ပဏီကိုပြန်ပို့ပြီးတော့ပြင်မှအာမခံနှစ်နှစ်ရမှာဖြစ်ပါတယ်။အဲ့တော့နီးစက်ရာမှာမပြင်နဲ့ပြက်ရင်တော့တန်အောင်အဲ့ဒီကုမ္ပဏီ counter ရှိတဲ့ဖုန်းဆိုင်တွေမှာသွားပြီးတော့ပြန်ပြလို့ရတယ်လို့ဒါပြောခြင်းနဲ့အဲ့တော့ကျွန်တော်ပြောပြခဲ့တဲ့အချက်လက်တွေအားလုံးကလုံးဝအသေးစိတ်နှီးပါပဲဒါတွေကိုသိပြီးတော့လက်ခံနိုင်ပြီဟိဆိုရင်တော့အာမခံနှစ်နှစ်ပါတဲ့ Note 50တွေဟာရွေးချယ်တဲ့အထက်ထည့်လို့ရတယ်လို့ပြောရင်းနဲ့ဒီနေ့ဗီဒီယိုလေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ပါ